ဘယ်ရရရမမလိုပဲလာနေချင်တယ်ဆိုရင်ချိန်နဲ့မျှလာပြီးလာနေလို့ဆို collagen antioxidant နဲ့အခြားတန်ဖိုးကြီးအာဟာရများစွာပေါင်းစပ်ပါဝင်တဲ့ facial ဟာအသင့်တော်ဆုံးပါပဲ။အနည်းလာပါနှုတ်ပြုတ် facial ကိုတစ်နေ့နှလုံးမှန်မှန်တောက်ပါ။တမူထူးခြားသောသဘာဝရဲ့အလားတစား facial Zifam တော့ကကျွန်တော်တို့အရင်တော့ကလည်းဟိုပွဲတွေလည်းအများကြီးကျွန်တော်တို့နဲ့ဆိုခဲ့ဘူးတယ်။တကြံတွေမှာလည်းကျွန်တော်တို့အလွယ်ပြီးတော့အလုပ်လုပ်ခဲ့ဘူးတယ်ဆိုတော့အားကြောင့်တက်ဖြစ်တာပါပေါ့။ဖြစ်တော်တော်များကြိုက်တယ်။ဘာလို့လဲဆိုတော့ကာလာလေးပါပါကလာပဲဖြစ်တယ်သူကအမျိုးပဲမိုက်တယ်သူကြည့်ရအမျိုး fresh ဖြစ်တယ်ကျွန်တော်ခံရတော့အော်ဂျီရှော့အခု35နှစ်ပြည့်ပြီပေါ့နော်35နှစ်ကနေပြီးတော့ဟိုနောက်နှစ်ပေါင်းများဆိုတော့350အထိပေါ့နော်အောင်မြင်ပါစေပြီးတော့ဒီအခုကျွန်တော်တို့ဒီလိုမျိုးပေါ့နော်အာလူငယ်ပတ်ဒီဇိုင်းကနေပြီးတော့တကယ်ဟိုဘယ်လိုခေါ်မလဲ luxury ပုံစံမျိုးတွေပေါ့နော်အဲ့မျိုးတွေလည်းဆက်ပြီးတော့တက်လန်းနိုင်ပါလိမ့်ထုတ်နိုင်ပါစေပေါ့နော်စီတော့ပါတယ်ဟုတ်ပါပါချက်ကိုဂျီရှော့လက်ဆောင်ပေးပါလားကျတော့ကိုကျွန်တော်ပေးဘူးတယ်အဲဘေဘီဂျီတလုံးပေးဘူးတယ်ငငယ်တော့ဟာဒီစိတ်ကြီးတိုင်းတော့ဝင်လားအော်ရှိရပြာကျွန်တော်စီမှာလည်းသူပေးတာတလုံးရှိတယ်အဲပြောများတော့တော်တော်များပါတော့ဒီကားကိုအမျိုးတချို့တွေကပါတင်လဲဆိုတော့အမျိုးပါနော်အဲဘာလဲအဲဒီကားရဲ့ poster ပေါ့နော်ကျွန်တော်ဒီစတင်တဲ့နေ့မှာပဲအဲ့ကားကအမျိုးပေါ့အဲကိုကားနဲ့တူတယ်ဒီကားနဲ့တူတယ်ဒီကားကိုလိုက်လှုပ်ထားတယ်ပေါ့နော်အားပြည့်ဇလန်းလေးလျှောက်ရေးကြတာအောက်မှာအဲ့လိုမျိုးပဲပေါ့နော်ဒါမျိုးဖြစ်လာမယ်ပေါ့နော်အဲ့တော့မနော်အားလုံးအမားတွေကြီးပါဟိုအဲ့မျိုးစိတ်ဝင်စားပြီးတော့အဲ့လိုမျိုးပေါ့နော်ဒါမဲ့လည်းလျှောက်ရေးကြတော့ကျေးဇူးတော်တင်ဒါမဲ့တချို့ဟာကြီးကြောက်လဲအဲ့လိုမျိုးတိုက်ခိုက်တာလည်းရှိရပေါ့နော်ဒါမဲ့ဘာပြောဒီကားပေါ့အခုလိုမျိုးအိုင်ယွန်ဆိုက်ပြည့်တော့လဲကျေးဇူးတင်ပါတယ်ဟုတ်တချို့ကြောက်လဲအဲ့မျိုးပေါ့နော်လျှောက်ရေးတာလည်းရှိအပျော်ပြက်ရေးတာလည်းရှိတချို့ကြောက်လဲအဲ့လိုမျိုးပြက်လို့ပြက်စီးပေါ့နော်တကယ်ပဲဟာသူပြောသလိုပဲဖြစ်သွားပြီးတော့မှလူတွေကလာမကြည့်တော့မလားဆိုတော့စိတ်ကူးမျိုးအဲ့လိုမျိုးရှိလာကျွန်တော်မသိဘူးအဲ့တော့ဒါမဲ့ဒီ2018မှာတော့အဲ့လိုကြီးတော့ဘယ်သူမှဟိုတင်ပြပြောမှမယုံတော့ပါဟုတ်ဟိုပါပေါ့နော်ကျွန်တော်အဲ့ကြောင်ပြောမှဆိုရင်ဟိုပါကျွန်တော်ဒီအနုပညာဖန်တီးရတဲ့အရာပေါ့နော်မနေ့ကလည်းကျွန်တော်အင်တာဗျူးတစ်ခုမှာကျွန်တော်ပြောဦးပါအဲ့လိုပါအနုပညာဖန်တီးရကအိမ်ဆောက်တာတော့ကောင်းတယ်အတူတူပါပဲ frame ဆိုတာရှိရပါเนาะဘာတော့ငါကိုတောင်းတယ်ငါတော်တော်တင်းနေပြီပေါ့နာခုလို့ကြံစုံတောင်းကြောင်းကွာဒီကဲဆမ်းပါမရလေတော့ငါအိမ်တိုင်းမတော့နေဘူးကအိမ်တိုင်းကမချိရသာဒီမှရောက်ဒီတော့ဘာကိုစူးစမ်းကျွန်တော်ဥမာအချစ်ကားဆိုအချစ် frame ပေါ့နော်အဥမာကြီးအိမ်ဆောက်တဲ့လူကလည်းအိမ်သူကအိမ်ဆောက်မှဖြစ်တဲ့အတွက်လူနေအိမ် frame ဆိုတာရှိရအဲ့ဒါကိုအိမ်ဆောက်တဲ့လူက frame အိမ် frame ကြီးလောက်ထားတာဟောမင်းကအိမ်နဲ့တူနေဆိုပြီးတော့ပြောလို့မရကျွန်တော်ဒီကားကလည်းចောင်းသားကားဖြစ်တဲ့အတွက်ចောင်းသား frame ဆိုတာရှိရပါတော့ကျွန်တော်ဒီ poster မှာကျွန်တော်တို့တုံးနေဟာကအနောက်မှာ black book ဒါလေးကចောင်းကားထဲမှာတုံးနေပါတော့ပြီးတော့အမမြေပြူမှာ black book မှာလျှောက်ရေးတာဒါလေးကလည်းចောင်းသားကားမလို့တုံးတာဒါမှမဟုတ်ရင်ကျွန်တော် logger တုံးအောင်ပါတော့ logger တုံးမယ်ဆိုတော့လည်း logger ဆိုလဲအာကျွန်တော်တို့ပြောမှာပဲလော်ကာနဲ့ကားရယ်တသိန်းလောက်ရှိရအများကြီးပဲအဲကြောင့်ဒီကចောင်းသားကား frame ဖြစ်နေတဲ့အတွက်ចောင်းသား frame ဖြစ်သွားတာပေါ့နော်ဒီ frame ဖြစ်သွားတာအဲ့ဒါလိုပဲကျွန်တော်ပြောချင်ပါဘူးကိုထုံးနဲ့ပုံမှန်လေးပြောတာလေးရှိတယ်ဟုတ်အဲဟွာပေါ့နော်အဲဒီနောက်တစ်ခုကကြတော့နောက်ကျွန်တော်ကအမျိုးចောင်းသားကားလို့ကျွန်တော်ပြောနေပြီမဲ့အဲ့လိုကျွန်တော်ရိုက်ထားကားပုံစံမျိုးပါအဲ့လိုပေါ့နော်ကျွန်တော်ဇလန်းစာရေးတဲ့ကဒီကားကိုကျွန်တော်ကAmerican High School ပုံစံမျိုးပေါ့နော်အဲ့လိုမျိုးပုံစံမျိုးရိုက်မယ်ပေါ့နော်ဒီကားတဲ့ဟိုကြီးတဲ့ခါကျရင်လည်းပြိတ္တာတွေတိနေမယ်ဒီကားကလုံးဝဟိုကျွန်တော်တို့နည်းနည်းဟိုလို့ခေါ်မလဲရည်ရွယ်မှုနည်းနည်းခွာပြီးရိုက်ထားရဲဆိုတော့နည်းနည်းတိနေမယ်ကျွန်တော်တို့လူနေမှုပုံစံမျိုးနဲ့ကွာနေဆိုတော့ကြီးရတဲ့ခါကျရင်တိနေမယ်အဲ့ဒီကားကြီးရတဲ့ခါကျရင်လည်းတကယ်ဟာမြန်မာကားတွေအောင်သိမတူဘူးပေါ့နိုင်ငံခြားကားကြာနေတာပဲအဲ့လိုမျိုးမှုတွေအဲ့လိုမျိုးတိစီရမယ်လို့ကျွန်တော်ကတော့အဲ့လိုမျိုးအဲ့လိုဖြစ်စေခြင်းတော့အတွက်နောက်မှာတုံးတဲ့ဟာရကအဲ့လို black book အစိမ်းလေးဖြစ်သွားတယ်လို့ပါအဲ့ဒါကြီးကြောင့်ပါဟုတ်ဒီကအမှတ်တရတော့အများကြီးပဲဗောနော်ကျွန်တော်ဒီကရိုက်တုံးကဆိုလဲအရန်ပျော်ဖို့ကောင်းတယ်ဗျာဘာလို့လဲဆိုတော့ဟိုအားလုံးကလူငယ်တွေကြီးပဲဗျာအဲ့လူငယ်နည်းနည်းတော့ဆိုရင်ထူအောင်လို့လဲအဲ့လိုဒီ model မှာစပြီးတော့မှဟိုဘယ်လိုခေါ်မလဲလုံနေခါစားတော့ပဲရှိသေးတယ်အဲ့လိုပြောထူအောင်လို့ရောပြီးတော့မျိုးစော်တို့ရောအများကြီးပဲဒီကမှာအဲ့လိုလူငယ်ပြီးတော့သူတော်စော်တို့အောင်ရဲထွေးတို့ရောနော်အားလုံးအောင်ရဲထွေးကတော့အဲ့တုံးကတော့ဟိုဟိုဗီဒီယိုပဲရိုက်ပဲပရိသတ်တွေတိနေပြီပေါ့နော်အဲ့မှာဒါပေမဲ့သူဗီဒီယိုကရုပ်ရှင်တကားမမြင်ရသေးဘူးအဲ့ဒီချိန်မှာကျွန်တော်သူ့ကိုခေါ်ပြီးတော့တွေ့ကြရပါပေါ့နော်အဲ့လိုစားပြီးတော့မှဒီကားရိုက်ဖို့တော့ plan လုပ်တဲ့အပြောစရာကြီးဘာလို့လဲဆိုတော့လူငယ်အားလုံးကအဲ့လိုမျိုးကျွန်တော်ဒီဇိုင်းလမ်းကိုပြောပြရင်ငါတို့ကဒီလိုလူရိုက်မှာပုံစံတော့ကွဲတယ်ပေါ့နော်ဒါပေမဲ့နည်းနည်းတော့စွန့်စားရမယ်အောင်မြင်လဲကောင်းမယ်မအောင်မြင်တော့လည်းဒုံရင်းပေါ့နော်အဲ့လိုမျိုးပြောပြီးအားလုံးပျော်ရွှင်ရိုက်ကြတာအဲ့ပေါ့တငယ်ချင်းတွေစုပြီးအလုပ်တစ်ခုလုပ်တာနဲ့ပို့တူပါတယ်ဟုတ်ငါမှအတွေ့အကြုံမရှိဘူးဆိုတာမှန်တယ်ဒါပေမဲ့မင်းမှအကြံကောင်းနေရှိဖို့လိုတယ်ရမင်းလည်းပြန်ကြောင်းပွဲမှာအာတကြောင်းလုံးအရှိမပြပြီးတော့ငါသူ့ကိုဖွင့်ပြောလိုက်ပါ
when nothing is going right. အဲ့ဒါကျတော့တိုက်ဆိုင်မှုတွေပေါ့နော်ဘာလို့ကိုးစောင်းနဲ့ဆိုတဲ့စကားမြန်မာစကားလုံးဖြစ်နေအောင်ဟိုမှာကိုးစောင်းနဲ့ပဲဖြစ်ဖြစ်အိမ်စောင်းနဲ့ပဲဖြစ်ဖြစ်အဲ့ဒီတော့ဒါတွေကတော့ဟိုလူတိုင်းသုံးလို့ရစကားဖြစ်နေတယ်ဒါပေမဲ့ပြောပါဖြစ်ချင်တော့ဒီဟိုဖိုးပြရဲ့တခြင်းကလည်းအခုလက်ရှိအရန်ပေါက်နေတခြင်းဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ကားရဲ့ရုံတင်တဲ့ရက်ကလည်းအာလွန်ခဲ့တဲ့နှစ်ကရိုက်ထားပေမဲ့လည်းအခုဒီဒီဇင်ဘာ28မှာတင်ရတယ်ဆိုတော့ကဒီနှစ်ခုတော့တိုက်ဆိုင်သွားတယ်အရင်တော့ကလည်းဟိုကျွန်တော်ဘိုနီတိုးတို့ဘာလို့လဲရိုက်ခဲ့တာလည်းရုပ်ရှင်ကားရဲ့လည်းရှိခဲ့ကြတော့အာဒီလိုပဲပေါ့မင်းတို့ကောင်တွေကဒီရမထွက်သေးဘူးလားပေါ့အဲ့မျိုးထင်ကြအမှန်တော့မဆိုင်ပါဘူးကိုသောနဲ့ကကိုသောနဲ့တရှင်းတက်တယ်ကျွန်တော်ကကျွန်တော်ခါတက်ပါမကြည့်ပါဘူးကိုထုံးနဲ့အဲဒီဟာကကျတော့အဲ့ဒါပြောမယ်ဆိုစုံဝင်ခန်းတစ်ခန်းပါအဲ့ဒါဟိုဘယ်လိုခေါ်မလဲကျွန်တော်ဓာနှိုးတဲ့ဟာပေါ့နော်အဲ့လိုမျိုးကျတော့အဲ့လိုမသိရင်တော့အဲ့လိုထင်ချင်စရာကြီးပေါ့နော် wild left ကားလားဘာလားအမှန်တော့မဟုတ်ပါဘူးလို့ကိုသောငါဘာကလို့မစောင့်ကြောက်ရပြီငါကလာကိုလည်းမပြေးမနေနဲ့ငါပြပေးသွားMysterious things begins to happen, thus changes his life. Hello, come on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 . Nga, but you mama, nga, me, go, sound, net. Okay, ma, go, sound, net, go, da, chikong, net, leave, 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 da,producer ဘိုင်းရောအာပြီးတော့ဇလန်းရေးတဲ့ဘိုင်းမော်အာပြီးတော့ဒီကားအတွက်ပြင်ဆင်တဲ့အချိန်မှာဒစိတ်တွေကအနေနဲ့ကျွန်တော်ပါဝင်ထားရဲဆိုတော့ဒီကားမှာကျွန်တော်ရဲ့ဟိုစိတ်နှစ်ဝင်မှုကအရန်လည်းများတယ်လို့ကျွန်တော်အရန်လည်းမျောလင်းတယ်ထွက်လာတဲ့ခါမှာဒီကားကိုပြန်ကြည့်ရတဲ့အချိန်မှာလည်းဒီကားရဲ့အာပုံစံကျွန်တော်စိတ်ကူးတဲ့အတိုင်းတထရာတည်းဖြစ်တဲ့အတွက်အရန်လည်းပရိသတ်ကိုကြည့်စေခြင်းနဲ့အာကျွန်တော်တို့ဟိုပေါ့နော်ဟိုဝင်းရလည်းဝင်းရစေခြင်းနဲ့ဘာလို့လဲတော့တကယ်ပေါ့နော်တကယ်ကြီးကိုအရန်ကြည့်နေလို့ပါဟုတ်